โอเคအားလုံးကိုမင်္ဂလာပါလို့တဖန်နှုတ်ဆက်တယ်ခုချိန်မှာကျွန်တော်တို့ပတ်စင်ပတ်တိုင်းဂျာဇဘရီနေ့မနက်အမေရိကအတွက်မြန်မာနိုင်ငံအတွက်တော့ဂျာဇဘရီနေ့ညနေတိုင်းကျင်းပတယ်တပည့်တော်ဖြစ်တင်တန်းကိုဆက်လက်ပြီးတော့ကျွန်တော်တို့သွားမှာဖြစ်တယ်ဒီတင်တန်းမှာကျွန်တော်တို့တမချန်းစာ66အုပ်လုံးကိုကျွန်တော်တို့ခြုံငုံပြီးတော့လေ့လာနေတာဖြစ်တယ်သူတို့ဖြစ် zoom ထဲမှာတပည့်တော်ဖြစ်တင်တဲ့အနီးကပ်တက်ရောက်တဲ့လူတွေအနေနဲ့အလွတ်ကျန်းချက်ကိုအလွတ်ကျက်ချင်းနဲ့ပြီးတော့အကြောင်းအရာပေါ့နော် content ကိုပေါ့နော်အဲ့ဒါအလွတ်ကျက်ချင်းဟာအဓိကအခရာကြပါလိမ့်မယ်တခြားဟာတွေကတော့အချက်အလက်တွေဖြစ်တဲ့အတွက်ကြောင့်မေ့တဲ့အချိန်တွေလည်းရှိနိုင်တယ်ဒါပေမဲ့အကြောင်းအရာတွေကိုမမေ့ဖို့အတွက်ကျွန်တော်တို့ထပ်ကမေးခွန်းထုတ်ခြင်းအပြန်အလှန်မေးခြင်းစသည့်အရာများကိုကျွန်တော်ပြုလုပ်ပါတယ်အဲ့ဒီအကြောင်းအရာတော့ဒီတင်တန်းပြီးသွားတဲ့အခါမှာကျန်းစာ66အုပ်လုံးကိုတကြမ်းစီမှာပါတဲ့ကျန်းချက်အ ਨੇ ဆုံးတစ်ခုစီလောက်အလွတ်ရပြီးတော့အထဲမှာဘာတွေရေးထားသလဲဆိုတာလေးကိုကျွန်တော်တို့အကြံဖြင့်နားလည်မှာဖြစ်ပါတယ်အဲ့လိုဖြစ်မယ်ဆိုရင်တမကျန်းစာကိုရှာတဲ့အခါမှာအကြောင်းအရာတစ်ခုခုရှာတဲ့အခါမှာအထောက်အကူပြုမယ်လို့ကျွန်တော်အနေနဲ့အကျွေးမဲ့ယုံကြည်ပါတယ်တင်တန်းတက်တာချင်းတူတူတချို့ကအချိန်ပိုပေးလိမ့်မယ်တချို့ကတော့အချိန်နည်းနည်းလေးပဲပေးလိမ့်မယ်ကျွန်တော်ကတော့အားပေးတာတော့အလွတ်ကျန်းချက်တွေကိုမဖြစ်မနေရအောင်ချက်ပါလို့အားပေးအမြဲအားပေးပါတယ်ပြီးတော့အင်စာတွေလည်းလုပ်ပါလို့ကျွန်တော်နေအားပေးမြန်အားပေးပါတယ်အဲ့လိုလုပ်ခြင်းအပြင်ဒီမှာတင်တို့ရှိနေတဲ့အချိန်ဟာပို့ပြီးတော့တန်ဖို့ရှိမယ်အခုဒီမှာထိုင်နေတာတော့အချိန်ဖြုံးတာတော့မဟုတ်ပါဘူးအင်စာမလုပ်ဖြစ်ဘူးဆိုရင်လည်းအချိန်ဖြုံးတဲ့လို့ကျွန်တော်မမြင်ဘူးဒါပေမဲ့အင်စာတွေကောင်းကောင်းလုပ်မယ်ဆိုရင်တော့တင်တို့ဒီမှာထိုင်နေတဲ့အချိန်တွေအရန်တန်ဖို့ရှိလိမ့်မယ်လို့တနေ့ကျရင်တင်တို့ပို့ပြီးနားလိုက်လာလိမ့်မယ်ဒီပါဘာတွေကတန်ဖို့ရှိတယ်လဲဆိုတော့ပို့ပြီးနားလည်လာလိမ့်မယ်အဲ့လိုကျွန်တော်လည်းယုံကြည်ပါတယ်ဟုတ်ကဲ့ပါအခုချိန်မှာကျွန်တော် screen share ပြီးတော့ဒီနေ့ကျွန်တော်တို့သင်ကြားရမယ့်ရှင်ယောဟန်ခရစ်ဝင်ကျမ်းကို share set ပြီးတော့ကျွန်တော်တို့လေ့လာကြမှာဖြစ်တယ်ဟုတ်ပြီရှင်ယောဟန်ခရစ်ဝင်ကျမ်းဖြစ်ပါတယ်ဒီကနေ့ရှင်ယောဟန်ခရစ်ဝင်ကျမ်းဟာပထမ3အုပ်ဖြစ်တဲ့မဿဲမကူလူကာနဲ့ဝယ်ပြနေတာတွေ့ရပါတယ်မဿဲမကူလူကာကို synoptic gospel လို့လည်းခေါ်တယ်ဒီ3ခုစာလုံးကတယောက်ရဲ့အကြောင်းတယောက်ပို့ပြီးတော့မိခူကြတယ်ကိုးကားကြတာတွေ့ရပါတယ်ဘာဖြစ်လို့ယောဟန်ကထူးခြားတမှုထူးခြားနေတာလဲဆိုတာကိုကျွန်တော်တို့ဆက်လက်ပြီးတော့ကြည့်ရှုသွားမှာဖြစ်ပါတယ်နိဒာအနေနဲ့ပြောရမယ်ဆိုရင်ရှင်ယောဟန်ခရစ်ဝင်ကျမ်းထံမှာရှင်ယောဟန်ကတခြားတပည့်တော်တွေနဲ့မတူဘဲနဲ့ဖခင်ရဲ့ချစ်ချင်းမေတ္တာကိုတအားညွန်ပြတဲ့ပုံကိုလည်းဖြစ်တယ်။ပြီးတော့သူစာရေးရင်တူတူတောင်းတောင်းလေးနဲ့ရှင်းရှင်းပြက်ပြက်သားသားရေးတတ်တဲ့သဘောရှိတယ်။မေတ္တာအကြောင်းသာရေးတာသူပြည့်ညတ်တော်အကြောင်းရေးလည်းတအားကိုဒဲ့ကိုပြောတဲ့ပုံကိုတူလည်းဖြစ်တယ်။မယုံရင်တိယောအခန်းကြီး3ကိုဖတ်ကြည့်ပါအခြားနေရာမှာလည်းအများရေးထားတယ်ပြီးတော့ရှင်ယောဟန်ကျမ်းဆိုရင်တော့ကျွန်တော်တို့အကြိုက်ဆုံးလူတိုင်းနီးပါးအလွတ်ရတဲ့ကျမ်းကတော့ယောဟန်ခရစ်တော်ငယ်16ဖြစ်ပါတယ်ဆိုတော့အဲ့လိုကျမ်းတွေကိုเนาะကလောင်ထက်ထက်နဲ့ရေးထားခဲ့တော့ရှင်ယောဟန်ဖြစ်တယ်အဲ့ဒီကြောင့်ဒီယောဟန်အကြောင်းကိုလေ့လာခြင်းဟာတိတ်ကိုတန်ဖိုးရှိတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပြီးတော့ရှင်ယောဟန်ကတခြားလူတွေနဲ့မတူဘဲနဲ့เนาะရှင်ခုနကျွန်တော်တို့ဖြေလိုက်တဲ့မာကုထက်တောင်မှသူကသခင်ယေရှုအကြောင်းကိုစုံစုံလင်လင်ရေးတာကျွန်တော်တို့တွေ့ရပါတယ်။ဟုတ်ပြီကျွန်တော်တို့ရှေ့ဆက်ကြည့်ရှုရအောင်နော်။ကျမ်းရေးသူဘယ်သူလဲကျွန်တော်တို့ယောဟန်လို့တော့ပြောတယ်။ကျမ်းစာကယောသက်သေရှိသလားကျမ်းသက်သေရှိသလားပေါ့နော်။ဆိုတော့ကျမ်းသက်သေကတော့အတိအကျကျွန်တော်တို့ပြောလို့မရဘူးမရပေမဲ့ကျွန်တော်တို့အနေနဲ့တွေ့နိုင်တဲ့အချက်လက်တွေအများကြီးရှိပါတယ်။ဆိုတော့အများစုကတော့ချစ်တော်မူသောတပည့်တော်ယောဟန်เนาะဖျားသခင်ခရစ်တော်ကိုချစ်တဲ့ခရစ်တော်ချစ်တဲ့တပည့်တော်ယောဟန်လို့ကျွန်တော်တို့နားလည်ထားပါတယ်သူကတော့ယာကုပ်ရဲ့ညီလည်းဖြစ်တဲ့ဇေဘဒဲရဲ့သားလည်းဖြစ်တဲ့မိုးကြိုးသားလို့လည်းခေါ်တယ်မိုးကြိုးသားဆိုတော့ဗာလဲစိတ်သူတအားမြန်တာရှင်ပေါလုကဂလာတိအခန်းကြီး5အငယ်22 23မှာတန်ရှင်းသောဝိညာဉ်တော်ရဲ့အသီးဟာချစ်ချင်းမေတ္တာဖြစ်တယ်လို့ပြောတယ်ချစ်ချင်းမေတ္တာကနော်ဒီတိကောခိုင်း73ထဲမှာပေါ်လူကပြောလဲမြစ်တာဒီစိတ်ရှည်တတ်ဤလို့ပြောတယ်
မေတ္တာနဲ့စန့်ကျင်ဘက်ကစိတ်တူမြန်ခြင်းဖြစ်ကျွန်တော်ထဲမှာစိတ်တူမြန်တဲ့လူရှိလားမသိဘူးပေါ့နော်စိတ်တူမြန်တဲ့လူရှင်ကျွန်တော်တို့မေတ္တာမရှိလို့ဖြစ်တယ်တနည်းအားဖြင့်ဝိညာဉ်တော်ကကျွန်တော်သက်တာမှာအလုပ်လုပ်သင့်တယ်လို့မလုပ်သေးလို့ဖြစ်တယ်ကျွန်တော်လည်းစိတ်တူတတ်တဲ့အထက်မှာပါတယ်ဟုတ်ကဲ့ဒီတော့ကျွန်တော်တို့ပြုပြင်ဖို့လိုအပ်တယ်နော်တင်းနဲ့တုံးဆိုတဲ့အထက်နဲ့စိတ်သားရှည်သွားတယ်ဆိုတော့ရှိချင်မှရှိမယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ကိုခံယူပြီးတော့မိမိကိုယ်ကိုမိမိဖျားစီမှအမြဲတမ်းဆက်ကပ်မယ်ဆိုဖျားကျွန်တော်ပြုပြင်လို့ရတယ်ယောဟန်ဟာစိတ်တူတတ်တဲ့သူတူဖြစ်တော်လဲပဲဖခင်ကိုချစ်တဲ့ညံမနှစ်ယောက်မရှိဘူးကျွန်တော်ထဲမှာရောဒီကနေ့သခင်ယေရှုသာလောကမှာရှိမယ်ဆိုရင်သူ့နားမှာကပ်ပြီးတစ်ချိန်လုံးသူ့နားမှာရှိနေဖို့ကိုကိုကိုစိတ်ကူးတဲ့လူရှိလားဒါမှမဟုတ်လည်းခက်ခွာခွာပဲနေပြီးတော့တပည့်တော်တော့တပည့်တော်ပဲဒါပေမဲ့ခက်ခွာခွာမှနေမဲ့လူလားဒါမှမဟုတ်ခရစ်တော်ပေါ်မှာနော်ယောဟန်လိုမျိုးတစ်ချိန်လုံးနော်သူ့နားမှာနေသူ့ကိုမိသူ့ကိုချစ်နေတဲ့ယောဟန်မျိုးဖြစ်ချင်သလားဘယ်လိုတပည့်တော်မျိုးဖြစ်ခြင်းပါလဲ။ဟုတ်ပြီ။ယောဟန်ခိုင်းတဲ့ငယ်6ကိုကြည့်တဲ့အခါမှာယောဟန်အမည်ရှိတော်သူတယောက်ကိုဘုရားသခင်စေလွတ်တော်မူ၏။ဒါကတော့နှစ်ချင်းဆရာယောဟန်ဖြစ်တယ်။ဆိုတော့ယောဟန်ကျမ်းထဲမှာယောဟန်ဆိုတဲ့နာမည်မတွေ့ဘူးဖြစ်နေတယ်။နော်သူ့ကိုသူဘယ်လိုပြောလဲဆိုတော့ချစ်တော်မူသောတပည့်တော်ဆိုပြီးတော့ပေါ်ပြတယ်။အဲ့ဒီတကြောင်ဒီယောဟန်ကိုရေးတော်သူဟာယောဟန်ကိုယ်တိုင်ဖြစ်နိုင်တယ်။ဘာဖြစ်လို့လဲဆိုတော့သူ့နာမည်သူမရေးထားတဲ့အတွက်ကြောင့်ယောဟန်ခိုင်း23အငယ်23မှာချစ်တော်မူသောတပည့်တော်သည်ယင်ခွင်တော်နားမှာလျောင်းသဖြင့်ဆိုပြီးတော့ခေါ်ပေါ်ပြတယ်။ယောဟန်19အငယ်29 26မှာထိုအခါမယ်တော်နဲ့ချစ်တော်မူသောတပည့်တော်သည်အနားမှာယက်နေသည်ကိုယေရှုမြင်တော်မူလျင်သူ့ကိုယ်သူချစ်တော်မူသောတပည့်တော်လို့ရေးထားတယ်။ယောဟန်21ခွန်မှာထိုအခါယေရှုချစ်တော်မူသောတပည့်တော်ကငါတို့သခင်ပေသည်ဟုပေတရုအားပြောဆို၏ပေတရုနဲ့သူတွင်တွဲပြီးတော့သူ့ကိုယ်သူဖော်ပြထားတယ်။ပြီးတော့ယောဟန်21 20ထဲမှာယေရှုချစ်တော်မူ၍အထက်ကညစာစားသောအခါယင်တော်ကိုမှီ၍လျောင်းလက်သခင်ကိုယ်တော်ကိုအာနန္ဒတော်သူကအဘယ်သူနည်းဟုမေးသောတပည့်တော်သည်သူ့ကိုယ်သူယောဟန်ဒီလို့မပြောလိုက်ပဲနဲ့ရှေလျားနေအောင်သူ့ကိုယ်သူဖော်ပြထားတယ်။နော်ယောဟန်ဒီလို့တိုင်းတိုင်းမရေးဘူး။ဆိုတော့ယောဟန်ခိုင်း21ကိုဖတ်ကြည့်တဲ့အခါမှာပေတရုနဲ့သခင်ယေရှုနဲ့စကားပြောတဲ့အကြောင်းပေတရုစီမှာနင်ကနော်နင်တည်မဲ့အချိန်နင်သိမဲ့နင်အဲ့ဒီအချိန်မှာနင်သွားလိုက်မယ်စသဖြင့်ပေတရုရဲ့အနာဂတ်ကိုခရစ်တော်ကဟောပေးတယ်ဟောပေးတဲ့အခါကျတော့အဲ့ဒီယောဟန်ကလာပြီးတော့ဤတပည့်တော်ကယကြောင်းရာတို့ကိုတက်တည်ခံ၍ရေးထားတော်သူဖြစ် sorry အဲ့ဒီခုန21 20လောက်မှာပေါ့နော်ယောဟန်ကဒါဆိုရင်ပေတရုကဘာဖြစ်မလဲဆိုပြီးတော့သူ့ကိုမေးတယ်ယေရှုကိုမေးတဲ့အခါကျယေရှုကသူ့အကြောင်းသူပဲတဲ့နင်အကြောင်းနေပဲတော်ပြီတော့မဆတ်စုနဲ့သူ့ကိုပြောထားတယ်။အာအဲ့ဒီမှာခန်းကြီး27အငယ်24မှာတော့ထိုတပည့်တော်ကဤအကြောင်းအရာကိုတက်တေခံယူရေးထားတော်သူဖြစ်၏လို့ရေးထားတယ်။ဒါတော့ယောဟန်ရေးတယ်လို့ကျွန်တော်တို့မှတ်ယူလို့ရတယ်ဟုတ်ပြီနော်။အဲ့လောက်ဆိုကျွန်တော်ရှင်းမယ်လို့ထင်တယ်။ဟုတ်ပြီ။အဲ့ဒါတော့နံပါတ်1ပေါ့နော်။နံပါတ်2ကတော့ခရစ်ယာန်တစ်များအာဘယ်သူစီရေးတယ်လဲဆိုတော့ခရစ်ယာန်တစ်တွေနော်ခရစ်ယာန်တစ်ဆိုတာဘာသူပြော second generation နော်second generation ပြီးတော့ခရိယံမဟုတ်သူများကိုရှာဖွေတဲ့စာပေတစ်ခုဖြစ်တယ်ခရစ်တော်ဟာဘလောက်ချစ်စရာကောင်းတယ်လဲဆိုတာပေါ်ပြတဲ့အတွက်ကြောင့်ဖခင်သားတော်ဖြစ်ကြောင်းကိုပေါ်ပြတဲ့အတွက်ကြောင့်ခရိယံမဟုတ်သေးတဲ့လူတွေကိုတွေးရှိဖို့ဖြစ်တယ်ဟုတ်ပြီအပြင်သက်တည်လေးကိုတချို့ကြည့်အောင်အပြင်သက်တည်အတွင်းသက်တည်ပေါ့နော်ဆိုတော့ခုနကဟာကအတွင်းသက်တည်ဖြစ်တယ်နောက်တော့အပြင်သက်တည်ကစာရေးသားသူရဲ့နော်ခွဲခြားပေါ်ပြခြင်း identifying ပေါ့နော်စာရေးသားသူကိုဘယ်လိုသူ့ကိုယ်သူဘယ်လိုဖော်ပြလဲဆိုတော့ပေတရုနဲ့သူ့ကိုယ်သူတွဲနေကြောင်းယောဟန်ခိုင်းဆက်တော်ငယ်24အခိုင်20ငယ်1ကနေ30တွေမှာကျွန်တော်တွေ့ရတယ်ပြီးတော့သူ့ရဲ့စာပေရေးသားဟာနဲ့သုံးလုံးတဲ့ဝေါ်ဟာရတွေကိုကြည့်တဲ့အခါမှာတေယောနှစ်ယောသုံးယောနဲ့တွားတူနေတာတွေ့ရတယ်တေယောနှစ်ယောသုံးယောတွေမှာကြတော့ယောဟန်ကသူ့ရေးကြောင်းကိုဝင်ဝင်ကြီးရေးထားတာပွင့်ပွင့်လင်းလင်းရေးထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဩဒီယောဟန်လဲเนาะဒီကျမ်းလဲယောဟန်ပဲရေးတာဖြစ်မယ်ဆိုတော့ယောဟန်တာဆိုရင်ဘယ်နှကျမ်းရေးမလဲဓမ္မကျမ်းစာထဲမှာဓမ္မတိထဲမှာရှင်ယောဟန်ရေးတဲ့ကျမ်းဘယ်နှဆောင်လောက်ရှိမယ်ထင်လဲเนาะ၅ဆောင်ရှိတယ်เนาะယောဟန်ခရစ်ဝင်ကျမ်း1ယော2ယော3ယောပြီးတော့ယာရိကျမ်းဟုတ်တယ်เนาะဆိုတော့ယောဟန်ကဓမ္မတိကျမ်းမှာတော်တော်များများရေးထားတယ်ဆိုတာကျွန်တော်တွေ့ရတယ်ဟုတ်ပြီနောက်တစ်ခုကတော့သူရေးသားတဲ့အထက်မှာဖြစ်ပျက်တဲ့အကြောင်းအရာကိုမျက်မြင်သက်သေလို့မျိုးနည်းနည်းလေးခရီးတွင်းစိတ်ချအောင်သူရေးထားတာကျွန်တော်တွေ့ရတယ်เนาะဆိုတော့
တော့ no sorry ပထမတစ်ခေါက်တော့မျက်မြင်သက်တည်အနေနဲ့ကောင်းကောင်းမွန်ရေးထားတယ်အဲ့ဒါယောဟန်ခန်းကြီးတဲ့ငယ်39တို့ခန်းကြီးလေးငယ်56တို့ခန်းကြီးငယ်1တို့ခန်းကြီး6ငယ်19တို့မှာသူဟာမျက်မြင်သက်တည်တဦးအနေနဲ့ရေးထားတာတွေ့ရတယ်ပြီးတော့သာသနာအแทမှာဖြစ်ပျက်နေတဲ့အကြောင်းအရာကိုအတွင်းသည့်တဦးအနေနဲ့ရေးထားတာတွေ့ရတယ်ဆိုတော့ခရစ်တော်ကသာသနာစပြုတဲ့အချိန်ကနေနောက်ဆုံးအချိန်ထိသူတို့အနားမှာရှိနေသောသူတခြားအမျိုးသားပဲနှစ်ယောက်ရှိတယ်ဆိုတော့နှစ်ယောက်ပဲရှိတယ်ကျွန်တော်တို့တမန်တော်ဝတ္ထုကိုဖတ်တဲ့အခါမှာအခန်းကြီး1ဖြစ်လိမ့်မယ်အဲ့ဒီထဲမှာအခန်းကြီး1ဖြစ်မယ်တင်တယ်နော်အခန်းကြီး1ဖြစ်မယ်အဲ့ဒီထဲမှာသူတို့သခင်ယေရှုအမှုတော်နှစ်ချင်းခံတဲ့အချိန်ကနေစပြီးတော့ကောင်းကင်တက်သွားတဲ့အချိန်ထိရှိတဲ့လူရွေးလိုက်တဲ့အခါမှာသူတို့နှစ်ယောက်ရတယ်တစ်ယောက်ကတော့မတ်တိဖြစ်တယ်အဲ့ဒီမတ်တိကတမန်တော်အဖြစ်သူတို့ပြန်ရွေးလိုက်တယ်မဲလိုက်ပြီးတော့ဟုတ်တယ်နော်ပြန်ရွေးလိုက်တယ်ဆိုတော့အတွင်းသည့်ဆိုလို့အဲ့ဒီနှစ်ဦးပဲရှိအောင်မယ်ဆိုတော့အကုန်လုံးကိုကြီးလိုက်တဲ့အခါမှာဒါယောဟန်မဖြစ်လို့မရဘူးယောဟန်ပဲဖြစ်ရမယ်အဲ့ဒီအတွက်ကြောင့်ယေရှုဟာယေရှုရဲ့သာသနာတော်ထဲမှာအတွင်းတည်နေတယ်တဲ့ပြီးတော့မဿဲမာကုလူကာတို့မှာမတွေ့ရတဲ့အချက်များစွာကိုဗေရင်စိတ်သူတေးချာကိုဖော်ပြထားတာတွေ့ရတယ်တကယ်ကိုကာကနနာပဲအဲ့ဒီအတွက်ကြောင့်ဒီလောက်တိကျတေချာလာတဲ့အရာဒီလောက်အသေးစိတ်ကြားနိုင်တဲ့အရာတခြားလူမဖြစ်နိုင်ဘူးယောဟန်ပဲဖြစ်နိုင်တယ်တဲ့ပြီးတော့နောက်တစ်ခုကတော့အသင်းတော်ကန်တဦးဖခင်တတိခါနဲ့သူတို့ထဲမှာအထူးသဖြင့်နော်ဘယ်သူတွေပါတယ်လဲဆိုအထူးသဖြင့်လို့ပြောခင်မှာ Theophilus of Antioch ပေါ့နော် Antioch မြို့သား Theophilus ရဲ့တတိခါချင်း Ignatius တို့ Justin Canon တို့ Clemens of Alexandria Alexandria မြို့က Clement ပေါ့မို့ပြီးတော့ Tertullian တို့သူတို့တတိခါထားတယ်ဒါယောဟန်ရေးတယ်လို့သူတို့အစောပိုင်းကာလမှာသူတို့ပြောတယ်အဲ့ဒီထဲမှာပို့ပြီးတော့ခိုင်မာတော့ Irenaeus Irenaeus လို့ခေါ်တဲ့ဆရာတင်းဥဆရာပေါ့နော် Irenaeus ရဲ့ဆရာကနော်Polycrates ဖြစ်တယ် Polycrates ဆိုတာယောဟန်ရဲ့တပည့်အရင်ဖြစ်တယ်ဆိုတော့ယောဟန်ရဲ့တပည့်အရင်က Polycrates ဖြစ်တယ် Polycrates ရဲ့တပည့်အရင်က Irenaeus ဖြစ်တယ်ဆိုတော့ Irenaeus ကဒီစာဟာယောဟန်ရေးတဲ့စာဖြစ်ပါတယ်လို့သူပြောကြတဲ့ကဂျိမ်းတေဗီဒီဟာကမမားနိုင်ဘူးဟုတ်ပြီနော်ဥပမာကျွန်တော်ကအခုဒီမှာတပည့်တော်ဖြစ်တင်တန်းဖွင့်တယ်။ကျွန်တော်ရဲ့အခုဒီဟာတင်တန်းတက်နေတဲ့လူကနောက်ထပ်တပည့်တော်တွေမွေးဖွားတယ်ဆိုပါစို့မွေးဖွားပေးတယ်။အဲ့ဒီပုံကိုယ်တွေကကျွန်တော်တင်ခဲ့တဲ့ဟာကို direct ရနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီကကျွန်တော်စီကနေတင်ထားတဲ့လူက direct ပြန်ပြီးသွန်တင်နိုင်တဲ့အတွက်ကြောင့်ဖြစ်တယ်။အဲ့ဒီအတွက်ကြောင့် Arenas ရဲ့ပြောဆိုချက်အရဒီစာပေကိုရေးထားတော်သူဟာယောဟန်ဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဒီစာရေးသားသူဟာယောဟန်လို့ကျွန်တော်တို့အားလုံးကယုံကြည်ကြတယ်ဟုတ်ပြီနော်ရေးသားတဲ့အချိန်ဒီမှာတော့အနေငယ် debate ရှိနိုင်တယ်တချို့လူတွေကတော့အစောပိုင်းယေရုရှလင်မှာပြတ်သုံးပြီဖြစ်မယ်လို့ယုံကြည်ကြတယ်ဘာဖြစ်လို့အဲ့လိုယုံကြည်သလဲသူတို့မှလည်း reason အကြောင်းပြချက်ရှိတယ်တကယ်လို့သာယောဟန်ကနော်AD 90နောင်ပိုင်းအထူးသဖြင့်96 96ကနေနောင်ပိုင်းပေါ့နော်အဲ့မှာရေးခဲ့မယ်ဆိုရင်ကျင်းတေပေါ့ယေရုရှလင်ရဲ့ပြတ်သုံးခြင်းအကြောင်းနော်ရေးလိုက်မယ်လို့သူတို့ယုံကြည်ကြတယ်ဒါကိုယောဟန်ကတလုံးတဘာရမြတ်မဟတဲ့အတွက်ကြောင့်နော်ဒါဟာယောဟန်ကဒါယေရုရှလင်မှာပြတ်ခင်ကရေးထားတာဖြစ်နိုင်တယ်လို့ယူဆကြတယ်အချို့သောဒါဒီ scholar တွေကြတော့ဒါ95ပတ်ဝန်းကျင်လောက်မတိုင်ခင်လောက်မှာရေးတာဖြစ်နိုင်တယ်လို့ယုံကြည်ပြန်တယ်ဆိုတော့ကျွန်တော်တို့အချို့သော scholar တွေကြတော့သူ Patmos ကျွန်းမှာเนาะထောင်ကျပြီးတဲ့နောက်မှာတကျွန်းကျပြီးတဲ့နောက်မှာပြန်လွတ်လာတော့အေဖက်မြို့မှာသူရေးတာဖြစ်နိုင်တယ်လို့ယုံကြည်ကြတယ်ကျွန်တော် Seventh Day Adventist တွေရဲ့စာပေတွေတချို့ကြည့်တဲ့အခါမှာဗာရေးလဲဆိုတော့ကျွန်တော်တို့ကျမ်းစာထဲမှာနောက်ဆုံးရေးတဲ့စာအုပ်ဖြစ်နိုင်တယ်လို့ဖော်ပြထားတယ်ဆိုလိုတဲ့သဘောကယောဟန်ဟာเนาะယောဟန်ဩဝါဒစာဆောင်ဟာပြရိတ်ကျမ်းနောက်မှရေးတာဖြစ်နိုင်တယ်လို့တောင်းမှယုံကြည်ခြင်းရှိတာဖြစ်တယ်ဟုတ်ပြီဆိုတော့သူ့အနေနဲ့ဒီခရစ်ဝင်ကျမ်းနောက်ဆုံးကျမ်းဖြစ်တဲ့အရာဒီဟာကနော်ဒီမှာရေးထားတယ်ကျွန်တော်ဒီမှာရေးထားတယ်နော် quotation ပေါ့ The fourth gospel is widely considered to be the last book of the New Testament that was written 95 to 100ပေါ့နော်နောက်ဆုံးစာအုပ်ဖြစ်နိုင်တယ်လို့ယုံကြည်တယ် The book was written in Ephesus Ephesus မြို့ကနေဒီစာအုပ်ကိုရေးတယ် probably after John returned from Patmos Island ပေါ့နော်
Patmos in 8096 96 96 AD ကနေသူ Patmos ကနေသူပြန်လာတဲ့နောက်ပိုင်းမှာရေးတာဖြစ်နိုင်တယ်လို့ယုံကြည်ကြတယ်။ဒီမြေပုံကတော့ဒီယောဟန်ဂျန်ထဲမှာပါတဲ့မြုပ်ရွာတွေရဲ့နာမည်တွေနဲ့အရေးကြီးတဲ့ဒေသတွေဖြစ်ပါတယ်။ဒါကတော့မတ်သဲမာကူလူကာတွေထဲမှာလည်းပါတဲ့အတိုင်းနဲ့ဘာမှဖွဲ့ပြမှုတော့မရှိပါဘူး။ Okay အဲ့ဒါကတော့ကျွန်တော်တို့အေဖက်မြုပ်ကနေရေးသားကြောင်းပြီးတော့ရှင်ယောဟန်ရေးသားကြောင်းအေဒီ96လောက်ဖြစ်နိုင်ကြောင်းအဲ့ဒီလိုအတိအကျသုံးသပ်ထားပါတယ်။ဟုတ်ပြီအကြောင်းအရာတမိုင်းနောက်ခံပေါ့နော်။ယေရှုကြီးဖျားသခင်ဖြစ်တယ်။အရာခတ်သိမ်းကိုသူဖန်ဆင်းတယ်။နှုတ်ကပတ်တော်လို့လည်းခေါ်ဆိုတယ်။ယူဒလူတွေအတွက်နှုတ်ကပတ်တော်ဆိုတာကတော့ဖျားသခင်တည်င်းစကားဖြစ်တယ်။အဲ့ဒါကြောင့်ယေရှုရာမှာယေရှုဟာတဲ့เนาะဒါမှမဟုတ်ယေရှုမှာဖယားတကူလည်းရှိတယ်ဖယားရဲ့တည်င်းစကားရှိတော်သူလည်းဖြစ်တယ်အဲကြောင့်အာဗြဟံမတူမီမဟုတ်တော့မတိုင်မီဖြစ်ရမယ်เนาะအာဗြဟံမတိုင်မီရှိနေတော်သူဖြစ်တယ်ဆိုတော့ဖြစ်ဒီဆိုတဲ့စကားလုံးကိုခုနှစ်ချိန်ဖော်ပြထားတယ်အခြားခရစ်ဝင်3ချမ်းနဲ့မတူဘဲနဲ့ဝါကျတူတယ်ကြစ်လက်ပြီးရှင်းလင်းတယ်ဟေဘဲလို့တွေးပြီးဂရိလို့ရေးတယ်ကျွန်တော်တို့ငယ်ငယ်တုန်းကဆယ်တန်းအထူးသဖြင့်ဆယ်တန်းတက်တုန်းကအစေးစာအုပ်တွေဝယ်တယ်ဆိုရင်မြန်မာလိုတွေးအင်္ဂလိပ်လိုရေးဆိုတဲ့စာအုပ်မျိုးပေါ့နော်ကျွန်တော်ခဏခဏတွေးတယ်အဲ့လိုပဲဟီဘရဲလိုတွေးပြီးတော့ဂရိလိုရေးထားတဲ့စာပေအမျိုးအစားဖြစ်တယ်ဆိုတော့မတူဘူးနော်ကျွန်တော်တို့အင်္ဂလိပ်စာရေးရင်လဲကျွန်တော်ချင်းတယောက်အနေနဲ့ပေါ့နော်အင်္ဂလိပ်စာရေးရင်လဲကျွန်တော်ကိုကျွန်တော်ပြောတာထက်ဒေါက်တာ JM ပေါ့ပူဆိုတာရှိတယ်သူကတော့သာသနာရေးရမှာတအားကျွမ်းကျင်တယ်ကျွန်တော်တင်းသားတော့မဟုတ်ဘူးเนาะဆိုတော့ तू က तू ရေးထားတဲ့စာတွေကိုအဖြူတွေကဖတ်ပြီးတော့အဲเนาะဒေါက်တာပါရက်เนาะနင်ရေးတဲ့စာတွေကနင်ကနှစ်ဘာသာစကားနဲ့တွေးပြီးတော့နင်ပြန်ရေးတာဖြစ်မယ်လို့ तू ဟုတ်ပြောကြတယ်လေဘာလို့ဆိုအင်္ဂလိပ်လိုတွေးပြီးအင်္ဂလိပ်လိုရေးရင်စာပေကတမျိုးပေါ့เนาะမြန်မာလိုတွေးပြီးမြန်မာလိုရေးရင်တမျိုးเนาะကျွန်တော်တို့ချင်းလိုတွေးပြီးမြန်မာလိုသွားရေးရင်တော့စာပေကအရသာတမျိုးဖြစ်လာကျွန်တော်စာရေးရင်များသောအားဖြင့်အင်္ဂလိပ်ကိုအခြေခံပြီးရေးတာများတဲ့အတွက်ကြောင့်ဖတ်တဲ့အခါမှာတစ်ခါလေဖတ်ရခက်တဲ့အပိုင်းကျွန်တော်တွေးရတယ်เนาะကျွန်တော်ကိုယ်တိုင်ကဒါပေမဲ့အင်္ဂလိပ်လိုတွေးလို့ပြောတဲ့အခါမှာဘာသာပြန်နေအင်္ဂလိပ်ကနေ direct ဖတ်တာများတဲ့အတွက်ကြောင့်အင်္ဂလိပ်လိုတွေးတယ်လို့ဖြစ်သွားတာပေါ့เนาะဟုတ်ပြီဒီမှာယောဟန်ကတော့ဟေဘဲလိုတွေးပြီးတော့ Greek လိုရေးထားတာတွေးရတယ်ယေရှုပြောသောစကားများကိုများများသိလိုပါကဤစာဆောင်တွင်တွေးရမည်ဘာနဲ့ပြောင်းပြန်ဖြစ်လဲဆိုတော့မာကုနဲ့ပြောင်းပြန်ဖြစ်တယ်မာကုကကြတော့ယေရှုဘာလုပ်လဲဆိုတာများများတွေ့ရတယ်။ဘာပြောတယ်လဲဆိုတာများများမတွေ့ရအောင်။ဒီမှာကျတော့ယေရှုဘာလုပ်တယ်လဲဆိုတာဘာပြောတယ်လဲဆိုတာများများတွေ့ရတယ်နော်။ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့တွေ့ရမယ်။ဟုတ်ပြီရည်ရွယ်ချက်ယေရှုဒီဖျားသားတော်လူစားတိခံတော်နှုတ်ကပတ်တော်သူ့ကိုယုံကြည်သူအပေါင်းတို့အတွက်ထာဝရအသက်ကိုပြင်ဆင်ပေးသူဖြစ်ကြောင်းဟောပြပေးသည်တဲ့။ဟောဖျားသားတော်လည်းဖြစ်တယ်။လူစားတိခံတဲ့နှုတ်ကပတ်တော်လည်းဖြစ်တယ်။ယုံကြည်သူ့ကိုယုံကြည်ရင်ထာဝရအသက်ကိုပေးမယ်ဆိုတာကိုဒီစာအုပ်ထဲမှာအထူးတွေ့ရအဲ့ဒါကြောင့်ခုနပြောတဲ့အတိုင်းပဲယုံကြည်သူအသစ်ဖြစ်လာတဲ့လူတွေရောပြီးတော့မယုံကြည်သေးတဲ့လူတွေစီမှာသာသနာလုပ်တဲ့အခါမှာယောဟန်ဩဝါဒစာဒီယောဟန်ခရစ်ဝင်ကျမ်းကိုပြီးလေးရှိတယ်ယေသာနီယေသာဟန်ကတော့အထုပ်ပတိစုစည်းတင်ပြမှုပုံစံနဲ့ပဲရေးပြီးတော့ဘာသာစကားတော့မူရင်းဂရိဘာသာစကားနဲ့ရေးထားတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဟုတ်ပြီစာပေဖွဲ့စည်းပုံနဲ့ဘာသာပြန်နည်းဆိုတော့ဒီနေရာမှာကျွန်တော်တို့ဒါတော့အကြောင်းထပ်နေပြီပေါ့နော်ခရစ်ဝင်ကျမ်း၄ကျမ်းစာလုံးမှာဒီပုံစံပဲဖြစ်တယ်အဲ့ဒီတော့သခင်ယေရှုရဲ့တူဦးကြီးရဲ့သူ့ရဲ့အသက်တာနဲ့တမိုင်းကိုထောက်ရှုပြီးတော့ဘာကိုပြောသလဲဆိုတဲ့ပုံမှာကျွန်တော်ဘာသာပြန်ရမယ်သူတို့ရဲ့ပတ်ဝန်းကျင်ပြီးတော့သူတို့ရဲ့လူမှုနေထိုင်မှုပေါ့နော်ပတ်ဝန်းကျင်နဲ့ဘာသာတရားကိုအကြောင်းပြုပြီးတော့ကျွန်တော်တို့ဘာသာပြန်ရမယ်နောက်တစ်ခုကတော့ဒီစာပေရေးသားတော်သူကဘာကိုစိတ်ဝင်စားတယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်ဘာသာပြန်ရမှာဖြစ်တယ်။အော်ယောဟန်ကဘာကိုစိတ်ဝင်စားလဲ။လူကာကတော့เนาะအနေခံတဲ့လူမျိုးစုတွေပြီးတော့မိန်းကလေးတွေကလေးတွေကိုသူကအကျိုးစားပြီးတော့ပြောပြတယ်။မဿဲကတော့ဂျူးတွေကိုဦးစားပေးပြီးတော့ရှင်းပြတယ်။လူကာကတော့ယောမခရစ်ယာန်တွေကိုယောမလူမျိုးတွေကိုအကြောင်းပြုပြီးတော့ရေးထားတယ်။အော်အဲ့ဒီလိုပဲဒီမှာကျတော့ယောဟန်ကကျတော့ဘာကိုအခြေပြုပြီးတော့ရေးတယ်လဲ
သူကတော့ယုံကြည်သူအသစ်တွေကိုအခြေပြုပြီးတော့ရေးထားတယ်ပြီးတော့မယုံကြည်သေးတဲ့လူတွေကိုရှင်းအောင်ဟောပြပေးတဲ့နေရာမှာသူရဲ့စာပေတွေကိုကျွန်တော်တွေ့ရတယ်အဲ့ဒါကိုအခြေပြုပြီးတော့ကျွန်တော်တို့သူတို့ရဲ့စာပေတွေကိုလေ့လာပြီးတော့မှတ်သားမယ်ရှင်းလင်းမယ်ဆိုရင်ပို့ပြီးတော့လွယ်ကူတယ်ဟုတ်ပြီပြီးတော့သူရဲ့ literal context ပေါ့နော်သူရဲ့စာပေအကြောင်းအရာကိုကြည့်ပြီးတော့ဘယ်လိုတရားဟောချက်မျိုးလဲဘယ်လိုပုံပေါ်မှာမျိုးကိုပြောလဲဘယ်လိုနမိတ်လက္ခဏာကိုပြတယ်လဲဆိုတော့အခြေအနေပေါ်မူတည်ပြီးတော့အကြောင်းအရာတစ်ခုတစ်ခုပေါ်မူတည်ပြီးတော့ကျွန်တော်တို့ဘာသာပြန်လုပ်ရတဲ့အကြောင်းဖြစ်ပါတယ်အချင်းချုပ်စာတကြောင်းနဲ့စာတပိုက်ပေါ့နော်ယေရှုသည်လူစားတိခံယူသောဘုရားသခင်သားတော်ဖြစ်သည်ယောဟန်ကတော့အဲ့ဒါပဲယေရှုကလူစားတိခံယူထားတယ်ဆိုတော့လူစားတိခံယူတဲ့အခါမှာတခြားကျမ်းနဲ့မတူဘဲနဲ့သူကနော်အထူးသဖြင့်ယောဟန်ခိုင်းတဲ့အငယ်ဆက်လေးကိုကြည့်မယ်ဆိုရင် the word become flesh ပေါ့နော်နှုတ်ကပတ်တော်ကအသားဖြစ်လာဒါမှမဟုတ်ရင်အသွေးအသားဖြစ်လာတယ်ဆိုတော့စကားလုံးကိုတေချာသုံးထားတယ်အဲ့ဒီအတွက်ကြောင့်တခြားကျမ်းနဲ့မတူဥမာလူကာဆိုရင်လည်းယေရှုခရစ်တော်မွေးဖွားတဲ့အကြောင်းအမေဖက်ကနေရေးထားတယ်မဿဲကတော့အဖေဖက်ကနေရေးထားတယ်ယောရှုကယောသတ်ကနေရေးတယ်လူကာတော့မာရိဖက်ကနေရေးတယ်ကလေးငယ်ငယ်ကလေးကကြီးပြင်းတဲ့အကြောင်းရေးတယ်မှန်ပါတယ်ပြည့်စုံတယ်ဒါပေမဲ့လူစားတိခံတယ်ဆိုတဲ့အနေအမှာနှုတ်ကပတ်တော်ကလူစားတိခံယူတယ်ဆိုတဲ့အဲ့ဒီအတုံးအနှုံး word become flesh ပေါ့နော်အဲ့ဒီစကားလုံးကိုအခန်းကြီးတင်ငယ်14မှာတေချာတွေ့ရတယ်အဲ့ဒီအတွက်ကြောင့်အရန်အရေးကြီးတဲ့စာသဆောင်ဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်သူကိုဖရာရဲ့သားတော်ဖြစ်ကြောင်းတွေ့ရတယ်ဟုတ်ပြီအဓိကကျမ်းချက်တွေ summary ပေါ့နော်တနည်းအားဖြင့်ဒီမှာအချက်6ချက်ပြင်ဆင်ထားပေးတယ်။အဲ့ဒီ6ချက်ထဲမှာကျွန်တော် highlight မလုပ်ဘဲနဲ့စကားလုံးကိုနည်းနည်းဖွတ်ဖွတ်လေးပေါ့နော်လုပ်ထားတဲ့ဟာတွေအခန်းကြီးတွေကိုမှတ်မိစေချင်လို့ဖြစ်ပါတယ်။ဟုတ်ကဲ့။နံပါတ်1ကတော့ဘုရားသခင်ရဲ့ဘုရားသခင်ဤနှုတ်ကပတ်တော်လူစားတိခံယူခြင်းပေါ့နော်။ The word of God ပေါ့နော်ဘုရားရဲ့နှုတ်ကပတ်တော်Logos လို့ခေါ်တယ် Greek လို့နှုတ်ကပတ်တော်ဆိုတာ။နော် Logos လို့ခေါ်တယ်လူစားတိခံယူတဲ့အကြောင်းကျွန်တော်ခုနကလည်းနည်းနည်းရှင်းပြပြီးပြီဆိုတော့ထားမပြောတော့ဘူးအငယ်ဆက်လေးမှာတွေ့ရတဲ့အထူးသဖြင့်အဲ့ဒီနှုတ်ကပတ်တော်လူစားတိခံယူတဲ့အကြောင်းပေါ့နော်နံပါတ်1မှာတော့โอเคဒီနေရာမှာတစ်ခုတစ်ခါတည်းပြောပြမယ်နော်ယောဟန်ကခုနှစ်ကိုစီပြီးတော့ရေးတဲ့နေရာမှာတကယ်ဆရာကြီးဖြစ်သွားပြီခရစ်တော်ရဲ့သာသနာအစကနေအဆုံးထိကိုတေချာစီပြီးတော့ရေးထားတယ်ပြီးတော့တခြားခရစ်ဝင်တွေကသခင်ယေရှုပြုလုပ်တဲ့သာသနာတစ်နှစ်စာလောက်ကိုပဲခြုံငုံပြီးတော့အလေးနဲ့ပြီးပြောတယ်။ယောဟန်ကတော့၃နှစ်စာလုံးကို၃နှစ်တောင်ကြော်သေးတယ်ပေါ့နော်။၃နှစ်ခွဲလောက်ရှိတယ်။အဲ့ဒီဟာကိုအကုန်လုံးကိုသူကအဲ့ဒီအဲမှာဖြစ်ပျက်တဲ့အကြောင်းအရာကိုတေချာစီပြီးတော့ဖော်ပြထားတယ်။တစ်ခေါက်ပြန်ပြောမယ်နော်နားလည်စေချင်လို့မှတ်မိစေချင်လို့။မဿဲမာကုလူကာကသူတို့ပြောတဲ့ခရစ်တော်အကြောင်းက၃နှစ်ခွဲတာကာလဆိုပေမဲ့တနည်းအားဖြင့်ကာကနာနာသူတို့မဖော်ပြဘူးဘယ်နှစ်မှာပါဆိုတာအသေးချာမဖော်ပြဘူးတနည်းကြော်ကြော်လောက်ပဲရှိလိမ့်မလို့ပညာရှိတွေကခံမှန်းတယ်ဒါပေမဲ့ရှင်ယောဟန်ကကြတော့သူရဲ့ပထမနှစ်မှာပါလို့တလဲဒုတိယနှစ်မှာပါလို့တလဲတတိယနှစ်မှာပါလို့တလဲပြီးတော့နောက်ဆုံးပတ်တခါပွဲအဲ့ဒီဟာပထမပွဲပထမနှစ်ဒုတိယနှစ်ဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့ဘယ်လိုသိနိုင်တယ်လဲဆိုတော့ပထမနဲ့ပထမပတ်တခါပွဲဒုတိယပတ္တခါပွဲတတိယပတ္တခါပွဲသရုတ်ထနောက်ဆုံးပတ္တခါပွဲဆိုပတ္တခါပွဲ၄ခုကိုသူဘယ်လိုဆင်နွှဲခဲ့တယ်လဲဆိုတာကျွန်တော်တွေ့ရတယ်ကျွန်တော်တို့ဒီမှာဉာဏ်ဆန်းတစ်ခုခရစ်တော်ကမိမ္မာတော်ထဲမှာသွားပြီးတော့တန်ရှင်းရေးသွားလုပ်တယ်ဟုတ်တယ်နော်မိမ္မာတော်ထဲသွားပြီးတော့ခုံတွေမောက်လဲတယ်ဘာညာလုပ်တယ်ဟုတ်တယ်နော်ကျွန်တော်သိကြမယ်ဘယ်နှခါလုပ်တယ်လဲတစ်ခါလားနှစ်ခါလားသုံးခါလားနှစ်ခါနှစ်ခါဟုတ်တယ်အဲ့ဒါဘယ်လိုသိရလဲယောဟန်ပြောပြလို့ကျွန်တော်သိရတယ်ယောဟန်ထဲမှာရေးထားတာဖြစ်တယ်ဟုတ်ပြီအဲ့ဒါကြောင့်ကျွန်တော်တို့ယောဟန်ကနော် chronology အစဉ်လိုက်ရေးထားတဲ့နေရာမှာတအားကျွန်တော်တို့ယေရှုအကြောင်းလေ့လာတဲ့ခါတအားတုံးဝင်တဲ့အကြောင်းအရာဖြစ်ပါတယ်ဟုတ်ပြီပထမနှစ်သာသနာကိုပထမသတ္တခါပွဲထဲမှာကျွန်တော်တွေ့ရတာခန်းကြီး1ကနေခန်းကြီး4ထိပါတယ်အဲ့ဒီမှာပထမဆုံးပြတဲ့နမိတ်လက္ခဏာဘယ်မှာလဲကာနာမြို့မင်္ဂလာဆောင်ပွဲမှာဖြစ်တယ်တခင်ယေရှုကမင်္ဂလာဆောင်ပွဲကိုအားပေးတယ်။ကပ္ပဝုကျမ်းခန်းကြီး1မှာလည်းမင်္ဂလာဆောင်ပွဲကျင်းပတယ်။တခင်ယေရှုတက်ရောက်ခဲ့တယ်။ဆိုတော့ဆရာဗန်ဒန်နယ်တို့မင်္ဂလာဆောင်ပွဲမှာလည်းတခင်ယေရှုတက်ရောက်တယ်။အာမင်။ဖ
ဖယားကဆိုလိုတာကဖယားကမင်္ဂလာဆောင်ပွဲတွေကိုအားပေးတယ်ပြီးတော့အဲ့ဒီမှာပထမဆုံးသောနမိတ်လက္ခဏာရေကနေစပြည့်ရေအဖြစ်တော့ပြောင်းလဲတဲ့အလုပ်ကိုလည်းလုပ်ခဲ့တယ်ဒုတိယအကြိမ်မွေးဖွားခြင်းနဲ့ပတ်သက်တဲ့အကြောင်းအရာဒါကတော့ကျွန်တော်တို့အလွတ်ရတဲ့အကြောင်းအရာတစ်ခုဖြစ်တယ်ယောဟန်ခိုင်းတုံးငယ်16နော်အဲ့ဒါနဲ့ပတ်သက်ပြီးတော့နီကိုဒီမတ်စ်နဲ့သခင်ယေရှုနဲ့ညကြီးမှာစကားအပြန်အလှန်ပြောတဲ့အကြောင်းအရာဖြစ်တယ်ဟုတ်ပြီပြီးတော့ရေတွင်းသားကရှမာရိအမျိုးသမီးအကြောင်းကိုဒီမှာလာတွေ့ရတယ်ဟုတ်ပြီဒါတော့ပထမနှစ်တွေမှာတွေ့ရတဲ့အကြောင်းအရာတွေဖြစ်တယ်ဒုတိယနှစ်သာသနာမှာတော့เนาะဒုတိယပတ္တကာပွဲကြအခန်းကြီး9မှာတွေ့ရတယ်။တတိယနှစ်သာသနာကိုတော့ခရစ်တော်ရဲ့တတိယနှစ်သာသနာကိုတော့တတိယပတ္တကာပွဲမှာတွေ့ရတယ်။အခန်းကြီး6ကနေ17ဖြစ်တယ်။အဲ့ဒီထဲမှာအမျိုးသမီးတယောက်ပြစ်မှားစဉ်လက်ပိုးလက်ကျက်မိလာတဲ့အမျိုးသမီးတယောက်အကြောင်းကိုအခန်းကြီး10မှာဖော်ပြတယ်။အဲ့ဒါလေးကိုအလွတ်ရစေခြင်းနဲ့ဘယ်နေရာမှာပါရှိလဲဆိုတာပေါ့နော်။လာဇရုကိုတေချင်းကနေထမြောက်စေတဲ့အကြောင်းအရာကလည်းတခြားကျမ်းစာမှာမရှိဘူးအခန်းကြီး7မှာပဲတွေ့ရတယ်။ဟုတ်ပြီနော်။ပြီးတော့နောက်ဆုံးပတ္တကာပွဲအကြောင်းကိုတော့အခန်းကြီး7ကနေ19ဆိုတော့နောက်ဆုံးပတ္တကာပွဲတပတ်အတွင်းဖြစ်ပျက်တဲ့အကြောင်းအရာကိုခရစ်ဝင်ကျမ်းရေးတဲ့ဆရာတွေအားလုံးကအလေးအနက်ဖော်ပြထားတဲ့ခရစ်တော်ရဲ့နောက်ဆုံးနေ့ရက်တွေပေါ့နော်။ဟုတ်ပြီ။ပြီးတော့ထမြောက်ခြင်းနဲ့ကိုတင်ပြခြင်းကတော့အခန်းကြီး20နဲ့အခန်းကြီး21တွေမှာတွေ့ရတယ်။ဆိုတော့ယောဟန်ကအခန်းကြီး27ရှိတယ်။မဿဲကဘယ်လောက်ရှိလဲ28မာကုက16လူက24ဟုတ်တယ်မလူက24ဒီမှာယောဟန်က27ရှိတယ်နော်ဆိုတော့ယောဟန်ကဘယ်လိုမှတ်ထားစေခြင်းလဲဆိုတော့ယောဟန်ကခွန်ဆိုတဲ့စကတဂဏန်းကိုတအားသဘောကျတယ်ဗျာဒီကျမ်းကိုဖတ်ကြည့်ခွန်တွေကြီးပဲတန်းစီပြီးရေးလိုက်မယ်ဒီယောဟန်ထက်မှလည်းခွန်အကြောင်းကို3ခါလောက်တွေ့ရတယ်သူ့အခန်းကြီးကိုလည်းကျွန်တော်ဖွဲ့စည်းတဲ့အခါမှာခွန်နှစ်327ခွန်ဆိုတဲ့ပြည့်စုံခြင်းကဏ္ဍနဲ့3ဆိုတဲ့ကဏ္ဍကိုကျွန်တော်မြောက်တဲ့အခါမှာခွန်နှစ်327နဲ့ကျွန်တော်မှတ်ထားရင်အလွယ်ဆုံးဖြစ်တယ်ပေါ့နော်ဟုတ်ပြီသခင်ယေရှုအကြောင်းခဏခဏမားတဲ့အကြောင်းညာနော်စာတင်သားတို့သင်ချာကြည့်ဖို့လိုအပ်တဲ့အကြောင်းညာတစ်ခုရောက်လာပြီလွယ်ဆုံးနဲ့အခက်ဆုံးဖြစ်နေတဲ့ကြံအနေအရာပေါ့နော်ခရစ်တော်ကနှုတ်ကပတ်တော်ဖြစ်တယ်ခရစ်တော်ကဘုရားသခင်ဖြစ်တယ်ခရစ်တော်ကအလင်းဖြစ်တယ်ခရစ်တော်ကခမဲတော်ရဲ့တပါးသီးသောသားတော်ဖြစ်တယ်ခရစ်တော်ကယေရှုခရစ်တော်ဖြစ်တယ်ခရစ်တော်ကလည်းခရစ်တော်ဖြစ်တယ်ခရစ်တော်ကပရောဖက်လည်းဖြစ်တယ်သူကသခင်လည်းဖြစ်တယ်တပါးသီးသောသားတော်လည်းဖြစ်တယ်ဘုရားသခင်ရဲ့တိုးတငယ်လည်းဖြစ်တယ်ဘုရားသားတော်လို့လည်းခေါ်တယ်ရဘိဆရာလို့လည်းခေါ်တယ်မေရှိယလို့လည်းခေါ်တယ်နာဇရက်မြို့သားယေရှုလို့လည်းခေါ်တယ်ယောသတ်ရဲ့သားလို့လည်းခေါ်တယ်ဒီမှာလက်သမားသားမုံတော့ယောသတ်ဤသားနော်ပြီးတော့ဣသေလတို့ဤရှင်ဘရင်လို့လည်းခေါ်တယ်ယူဒတို့ဤရှင်ဘရင်လို့လည်းခေါ်တယ်လူသားတို့သားဘုရားသခင်ဂျေဇုတော်ဒါမို့ဘုရားသခင်လက်ဆောင်ပေါ့နော်အင်္ဂလိပ်မှာလက်ဆောင်ဖြစ်လိမ့်မယ် gift ဆိုတော့ဒါပေမဲ့မြန်မာမှာကျတော့ဘုရားသခင်ဂျေဇုတော်လို့ခေါ်ထားတယ်လောကီကယ်တင်ရှင်မှန်သောကောင်းကင်မုတ်အသက်မုတ်အသက်ရှင်သောမုတ်ငါဒီဤမိတော်သူဖြစ်သည်နော် I am he ပေါ့နော်တိုးတိုးဝင်သောတကားဝတိုးထမ်းမို့တိုးထိတ်ဖြစ်ရမယ်တိုးထိတ်ကောင်းသောတိုးထိတ်ထမြောက်ခြင်းနဲ့အသက်ရှင်ခြင်းကြောင့်ဖြစ်တဲ့လောကီအလင်းလည်းဖြစ်တဲ့ရှင်ဖရာသခင်လည်းဖြစ်တဲ့လံခီးတမာတရားအသက်လည်းဖြစ်တဲ့မှန်သောစပစ်နွယ်ပင်လည်းဖြစ်တဲ့လူသားလည်းဖြစ်တဲ့လူသားတစ်ခါပါပြီးတယ်လို့ပဲကျွန်တော်ဤရှင်ကျွန်တော်ဤဖရာသခင်လည်းဖြစ်တယ်လို့ကျွန်တော်ဖော်ပြထားတယ်ဟုတ်ပြီ My Lord and my God ပေါ့နော်တချို့တွေကပြောတတ်တယ်သခင်ယေရှုကသူ့ကိုယ်သူငါဟာဖယားဖြစ်တယ်လို့ပြောတာရှိရင်ငါချက်ချင်းပဲခရိယန်ဖြစ်မယ်ဆိုတဲ့စိန်ခေါ်မှုမျိုးကျွန်တော်အခြားဘာသာဝင်တွေရဲ့စိန်ခေါ်မှုကျွန်တော်ကြားနိုင်တတ်ပါတယ်ခရစ်တော်ကတော့အဲ့ဒီလိုမပြောဘူးပါဘူးမပြောတဲ့အတွက်ကြောင့်လည်းသူတို့အဲ့လိုစိန်ခေါ်ခြင်းဖြစ်ဒါပေမဲ့တမန်ကျမ်းစာထဲမှာခရစ်တော်ဟာဖယားဖြစ်တယ်ဆိုတဲ့အတုံးအုံရှိသလားဆိုတော့ရှိပါတယ်အဲ့ဒါတော့ယောဟန်ခိုင်း20ငယ်28 My Lord and my God ဆိုပြီးသူရဲ့တပည့်တော်ကဝန်ခံသွားတယ်ငါရဲ့သခင်ငါရဲ့ဖယားဆိုပြီးတော့ငါရဲ့ဖယားသခင်ဆိုပြီးတော့ဝန်ခံသွားတာတွေ့ရတယ်အဲ့ဒီတော့ကြောင့်သူကညင်းတလားဆိုမညင်းတဲ့အတွက်ကြောင့်သူဟာဖယားဖြစ်လို့မညင်းခြင်းဖြစ်တယ်လို့ကျွန်တော်တို့အနေနဲ့အတူလေးနဲ့မှတ်လို့ရတယ်ယောဟန်ခိုင်းတင်ငယ်1ကနေ3ကိုဖတ်တဲ့အခါမှာအစာဦးတိုင်းနှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ဒီဖယားသခင်နဲ့သူရှိတယ်နှုတ်ကပတ်တော်ဒီလည်းဖယားသခင်ဖြစ်တယ်လို့ရေးထားတဲ့အတွက်ကြောင့်ယေရှုဟာဖယားဖြစ်တယ်ဒီတော့လူတချို့ကသောရကသက်တာကဥပမာကျွန်တော်မွတ်စလင်မွတ်စလင်လူမျိုးတွေအစ္စလာမ်ဘာသာဝင်တွေဆိုရင်เนาะယောဟန်ရေးတဲ့စာခ
ခရစ်ဝင်ကျမ်းရေးတဲ့စာတွေထက်တပည့်တော်တွေကိုယ်တိုင်ရေးတဲ့စာထက်နောက်နှစ်ပေါင်း900လောက်မှာเนาะသူတို့ရဲ့ခေါင်းဆောင်ရေးထားတဲ့စာကိုသူတို့ပိုယုံကြတယ်ကျွန်တော်အကြောင်းကိုကျွန်တော်မိသားစုကျွန်တော်တငယ်ချင်းတွေရေးတာမှန်မလားကျွန်တော်မွေးဖွားပြီးနောက်နှစ်ပေါင်း900မှရေးတဲ့လူအရေးတဲ့စာကမှန်မလားအဲ့ဒါတော့ကလေးတောင်မေးကြည့်လို့ကြည့်တဲ့ဟာပေါ့နော်ဆိုတော့ကျွန်တော်နဲ့အတူစားအတူနေတအိမ်ထဲမှာနေတွားလာတဲ့လူကျွန်တော်အကြောင်းရေးတာကအမှန်ဆုံးဖြစ်မှာပဲမဟုတ်ဘူးလားအဲ့ဒီတော့ကျွန်တော်တို့ကတော့ရိုးရှင်းဆုံးခရစ်ဝင်ကျမ်းတွေရေးထားတဲ့ဖခင်သခင်ခရစ်တော်ဟာဖခင်ဖြစ်တယ်ဆိုတဲ့အစာကိုကျွန်တော်တို့ယုံကြည်ပါတယ်ဟုတ်ပြီရှင်းစစ်ကြည့်အောင်ဆက်တိခက်ခဲတဲ့ကျမ်းပိုက်တွေဒီတစ်ခါတော့ခက်ခဲတဲ့ကျမ်းပိုက်တွေတချို့ကျွန်တော်ကောက်နှုတ်ထားတယ်တဲ့ပင်ညတ်တရားတော်ကိုမောရှေလက်ထက်တွင်ပေးတော်မူ၏မောရှေလက်တွင်ပေးတော်မူ၏ယေရှုတရားနဲ့တစ္ဆာတရားမူကားယေရှုခရစ်အဖင်ဖြစ်သည်ဒီကျမ်းကိုယူပြီးတချို့ကမောရှေကတော့ပင်ညတ်ပေးတဲ့ယေရှုကတော့မောရှေခက်မှာပင်ညတ်ပေးပြီးတော့ယေရှုခက်မှာယေရှုတရားနဲ့တစ္ဆာတရားပေးတယ်လို့ပြောပါတယ်ဒီမှာခက်အကြောင်းရေးတာမဟုတ်ဘဲနဲ့အကြောင်းအရာကိုရေးတာဖြစ်တယ်မောရှေလက်ထက်မှာလို့ပြောတာမဟုတ်ပဲလေမောပညာတရားကိုမောရှေလက်တွင်ပေးတယ်လို့ပေးပြောထားတာဖြစ်တယ်ဒီအကြောင်းအရာကယေရှုရောက်လာတဲ့အခါမှာပညာတရားမလိုတော့ဘူးလို့ပြောနေခြင်းမဟုတ်ပါဘူးဒီအကြောင်းအရာကသူတို့မလုပ်တယ်လဲဆိုတာကိုအထူးဂရုပြုပြီးတော့ရေးထားတဲ့အကြောင်းအရာတွေဖြစ်တယ်ခန်းကြီးငယ်၃ခန်း၆မှာစပည့်ရေကုန်တဲ့အခါယေရှုရဲ့မယ်တော်ကစပည့်ရေမရှိဘူးကြားပြောတယ်ယေရှုကစပည့်ရေဒီမှာတော့စပည့်ရေအင်္ဂလိပ်လိုစပည့် wine ပေါ့နော်ဒီအင်္ဂလိပ်လိုရေးတဲ့ခါကျ wine ဖြစ်သွားတဲ့ခါကျယေရှုက wine တောက်ခြင်းကိုအားပေးတယ်။သူကိုယ်တိုင်က wine လုပ်တယ်ဆိုပြီးတော့မိဂွန်းထုတ်လာကြပါတယ်။ဒါပေမဲ့အတစ်သောစပည့်ရေဖြစ်ပါတယ်။အတစ်သောစပည့်ရေဆိုကျွန်တော်တို့ကတော့စပည့်ရေညစ်တဲ့ထုံတန်းမရှိတဲ့အတွက်ကြောင့်ကျွန်တော်သိပ်ပြီးတော့နားမလဲဘူး။စပည့်ရေအတစ်သောစပည့်ရေဆိုတာအခုညစ်ပြီးတော့ရတဲ့အရေကိုပြောတာဖြစ်တယ်။အခန်းကြီး3အငယ်73မှာကောင်းကင်ဘုံကဆင်းတက်၍ကောင်းကင်ဘုံ၌လူသားမှသဘာအဘယ်သူမြတ်ကောင်းကင်ဘုံတို့မတက်ပြီလို့ရေးထားတယ်။ကောင်းကင်ကဆင်းလာတဲ့တက်သေးခံမရှိပါဘူးလို့ပြောတယ်။အားဒါဆိုရင်ကျွန်တော်တို့ကျမ်းစာထဲမှာကောင်းကင်ရောက်သွားတဲ့လူအနော့ရှိမယ်အေလီယာရှိမယ်မောရှေရှိမယ်မဟုတ်ဘူးလား။ကောင်းကင်ဘုံကနေသူတို့ဆင်းလာတာမရှိဘူးလားဆိုတဲ့မေးတဲ့အခါမှာခရစ်တော်ဒီစကားပြောတဲ့အချိန်မှာအခန်းကြီး3ဖြစ်တယ်။ဆိုတော့ဒါကခရစ်တော်အမှုတော်ဆောင်တဲ့ပထမပါနဲ့လာဒူးကြနဲ့လာတတိယနဲ့လာအဲကျွန်တော်တို့တပည့်တော်ဖြစ်တဲ့တန်တက်တဲ့လူတွေတီးဖို့လိုအပ်တယ်ပထမနဲ့လာဒူးကြနဲ့လာတတိယနဲ့လာခုနကျွန်တော်တို့တင်ပြပြီနော်မာခန်းကြီး၃ထပ်မှာပြောတဲ့စကားဆိုတော့ပထမနဲ့ဟုတ်တယ်ပထမနဲ့ဆိုတော့အေလီယာနဲ့မောရှေတောင်ပေါ်မှာလာသူ့ကိုယ်သူပေါ်ပြတာဒါတတိယနဲ့မှာပေါ်ပြတာဟုတ်တယ်နော်တတိယနဲ့မဟုတ်ရင်နောက်ထပ်၃နှစ်အလွန်မှာဖြစ်လိမ့်မယ်။ဟုတ်ပြီဒီတော့ခရစ်တော်ပြောတဲ့ဇာတ်ကားမှာမောရှေနဲ့အေလီယာပြန်ဆင်းလာတဲ့အချိန်နဲ့မကိုက်သေးဘူး။အဲ့ဒီမှာတိုင်ခင်ပြောတာဖြစ်တယ်။ဆိုတော့ကောင်းကင်ကနေဆင်းလာတဲ့ပုံကိုဆိုသူပဲရှိတယ်။အဲ့ဒါကိုပေါ်ပြတာ။ကောင်းကင်မှာတခြားလူတွေမတက်သေးဘူး။အာမတက်သေးဘူးလို့ပြောချင်တာမဟုတ်ဘဲနဲ့တက်တယ်ပြန်ဆင်းလာပြီးတက်တယ်ခါတဲ့လူကငါပဲရှိတယ်လို့ပြောတာဖြစ်တယ်။ခန်းကြီးငယ်24မှာငါဇာတ်ကားကိုနားထောင်ရင်ငါ့ကိုဆေးလွတ်တော်မူသောသူကိုယုံကြည်တော်သူတွေထာဝရအသက်ကိုရသည်ဖြစ်၍ရလိမ့်မည်မုံတော့ရသည်ဖြစ်၍အပြစ်စီရင်ခြင်းကိုမခံရတေခြင်းမှာအသက်ရှင်ခြင်းကိုကူးမြောက်တော်သူဖြစ်၏ဒီလိုအလားတူကျမ်းပိုက်၃ခုရှိသေးတယ်ပေါ့နော်ဆိုတော့ပုံစံကယေရှုကိုအခုယုံတယ်ဆိုရင်အခုကမတေရတော့မဲ့ပုံစံမျိုးနဲ့ရေးထားတယ်ပေါ့နော်ဆိုတော့သာဝရအသက်ကိုယသည်ဆိုတော့ယမိတော်မို့ယသည်လို့ရေးထားတဲ့အခါကျတော့လူတွေကမေးခွန်းထုတ်တတ်ကြတယ်ယေရှုယုံတာနဲ့သာဝရအသက်ယတယ်တေလဲတေကြတာပဲလို့ပြောကြတယ်ခရစ်တော်ကဘာကိုပြောချင်တာလဲဆိုတော့မေးခွန်းပေါ့နော်အခန်းကြီး9ငယ်39မှာသူတို့မိန့်တော်မူသောယုံကြည်သောသူတို့သည်ခံရလက်တန်သောဝိညာဉ်တော်ကိုယီမတ်၍မိန့်တော်မူ၏ယေရှုသည်ဘုန်းတော်မပွင့်သေးသောကြောင့်တန်ရှင်းသောဝိညာဉ်တော်ကိုပေးတော်မမူသေးတဲ့။အော်ဒါဆိုရင်တန်ရှင်းသောဝိညာဉ်တော်မရှိသေးဘူးပေါ့ယေရှုကောင်းတေခြင်းကနေမထမြောက်သေးရင်တန်ရှင်းသောဝိညာဉ်မလုံးဝမရှိဘူးလား။အဲ့ဒါကိုပြောတာမဟုတ်ပါဘူး။နော်တမန်တော်ဝိထုခိုင်းနှစ်ထက်မှာဂတိပေးထားတဲ့တကူကိုခံရမယ်လို့ပြောထားတယ်။အဲ့ဒီအဆင့်ကိုပြောတာဖြစ်တယ်။ကျွန်တော်အတူချုပ်နဲ့ကျွန်တော်ဖြေရှင်းနေရနော်။အာဖြေကိုပြောတာအရင်တော့ကလို့မဟုတ်ဘူး။ခန်းကြီးရှင်ငယ်57မှာငါမန်ကန်ဆိုဒီကန်ကစကားကိုနားထောင်တော့သူတွေတေချင်းတဲ့အစင်မပြကင်းလို့လိမ့်မယ်။ခုနနဲ့တူတူပဲ။တေချင်းတဲ့ကင်းလို့မယ်လို့ပြောတယ်။ဆိုတော့အခုလောလောဆယ်မတေရဘူးလို့ပြောတာမဟုတ်ဘူး။
အခုလောလောဆယ်ဖြစ်ပျက်နေတဲ့ဟာကိုလည်းသူကအိပ်ပျော်ခြင်းလို့ပဲစံစာဖော်ပြတယ်အဲ့ဒီအတွက်ကြောင့်တည်ခြင်းနဲ့ဆင်မပြတ်ကင်းလွတ်မယ်ဆိုတဲ့အရာဒီလောကမှာအခုလောလောဆယ်မတည်တော်ဘူးလို့ဆိုလိုတာမဟုတ်ပါဘူးခန်းကြီးကုန်ငယ်37မှာဘုရားသခင်ဒီလူဆိုးတို့စကားကိုနားထောင်တော်မမူအာမမူဒီကုန်ငါတို့သိကြလူဆိုးစကားနားမထောင်ဘူးဆိုကျွန်တော်တို့အပြစ်သားတွေဆိုတောင်းဘုရားနားထောင်မှာမလားကျမ်းစာကအဲ့ဒါကိုပြောတာမဟုတ်ကျမ်းစာပြောတဲ့အကြောင်းပြဒီမှာပြောတဲ့ဟာလူဆိုးနဲ့လူကောင်းကိုပြောတာဖြစ်ပြီးတော့လူဆိုးကဆိုးဖို့ရည်ရွယ်ချက်ရှိနေသေးတယ်ဆိုရင်သူတို့ပြောတဲ့စကားကိုဖယားကနားမထောင်နားမကြောင်းဒါပေမဲ့လူဆိုးကနောင်တရပြီးတော့စုတောင်းရင်ဖယားနားကြောင်းတယ်အဲ့ဒါလေးကိုမှထားစေချင်ပါတယ်ဟုတ်ပြီအခန်းကြီးတစ်ဆယ်ငယ်29ကနေ29ကိုကြည့်မယ်ဆိုရင်ငါတို့တို့ဒီငါစကားတောင်နားထောင်ငါနားထောင်လိုက်ကြတယ်သူတို့တို့ကိုငါသိတယ်ထာဝရအသက်ကိုလည်းငါပေးတယ်ပေးမယ်မဟုတ်ပေးတယ်နော်သူတို့တို့ဒီပျက်စီးခြင်းနဲ့အစင်မပျက်ကင်းလို့ကြမယ်အော်အဲ့ဒီယေရှုကိုယုံတယ်ယေရှုရဲ့သိုးမှန်ရင်ပျက်စီးခြင်းနဲ့လုံးဝကင်းလို့မယ်အဘယ်သူမြတ်သူတို့တို့ကိုငါလက်မမနှုတ်မယူရနံပါတ်1အခန်းငယ်28မှာငါလက်ကနေဘယ်သူမှနှုတ်လို့မရဘူးအခန်းငယ်29မှာငါခမည်းတော်ကြီးလက်မမနှုတ်မယူရအဲ့ဒီသိုးတွေကခမည်းတော်လက်ထဲနေလဲထုတ်ယူလို့မရဘူးငါလက်ထဲနဲ့လည်းထုတ်ယူလို့မရအောင်အဲ့ဒီကြောင့်ကဲတင်ချင်းဆုံးရှုံးလို့မရအောင်အတိတ်ပဲကအဲ့လိုလူတွေတချို့နားလဲကြတယ်အတိတ်ပဲကခရစ်တော်ရဲ့သိုးမှန်ရင်ခရစ်တော်စီမှာနေတယ်ဒါပေမဲ့ဒီကဒီမှာပြောချင်တဲ့အရာကတခြားလူကလာယူလို့မရဘူးလို့ပြောတာဖြစ်တယ်သိုးကိုယ်တိုင်ထွက်သွားချင်ရင်တော့ဖယားကမတားဘူးเนาะဖယားကဘယ်သူ့ကိုမှအတင်းအကျပ်မစီမံဘူးโจฉี่มาทาวโอเคเนาะอะล่ะนี่ตัวน้าเลเซจินเนี่ยคันนี้เสร็จเนี่ย26มางะกูยงชีด้วยอัตษินต้อดูชีตะเหมตุดีแลเตจีนเนี่ยเซมเป็ดกินลงเลยนี่คุณน่ะจรเราเปียวปี้ๆชิ้นปะไปปี้ๆဖြစ်တယ်คันนี้20ไง23มาจินตุยอปิกูตินတို့ลွတ်เลียนโทตุดีอปิลွတ်เลียนชีอจินตุยอปิกูตินတို့ตีเซเลียนโทตุดีอปิตีเลชีเด้ဆိုတော့ကျွန်တော်တို့ကလူတရားကိုฉีหนองไล่ตาเนี่ย तू อ่ะฉีหนองจริงขันยามั้ยကျွန်တော်တို့ลွတ်ไล่ตาเนี่ยลွတ်มั้ยဆိုတော့ကျွန်တော်တို့လိုပြောတဲ့အခါမှာယုံကြည်သူကိုပြောတာဖြစ်တယ်အထူးသဖြင့်ဒီမှာတပည့်တော်တမန်တော်တွေကိုပြောတာဖြစ်တယ်ပြောချင်တဲ့အကြောင်းအရာကဘာလဲဆိုတော့တမန်တော်တွေကကြိုက်တဲ့လူကိုချီကြိုက်တဲ့လူကိုလွတ်လို့ပြောတာမဟုတ်ဘဲနဲ့တန်မာတရားနဲ့အညီသူတို့ကိုဆောင်ရွက်ဖို့ဘုရားကမျှော်လင့်ပြီးတော့တန်ရှင်းသောဝိညာဉ်တော်အားဖြင့်သူတို့လှုပ်ဆောင်မယ်လို့သူတို့ကိုပြောနေတာဖြစ်တယ်ပြောချင်တာကကိုယ်နဲ့မတဲလိုက်တာနဲ့ကိုကချီနှောင်လိုက်ပြီးတော့တခါတည်းကောင်းကင်မရောက်ဘူးဆိုတဲ့သဘောမျိုးပြောတာမဟုတ်ဘူးအဲ့ဒါကိုနားလည်လွဲတဲ့အတွက်ကြောင့်တခက်မှာเนาะအမောင်လွန်းသောကာလ Dark Age မှာဘုန်းကြီးတွေရဲ့စကားကိုနားမထောင်ဘူးဆိုရင်မီးရှို့ပလိုက်တယ်အเจ้าကြီးကငါတို့နင်တို့မလွတ်ဘူးကွာနင်တို့ဘာတတ်နိုင်သေးလဲဆိုတော့သူတို့မှာကယ်တင်ခြင်းရဲ့နဲ့ပတ်သက်ပြီးတော့သူတို့မှာအကုန်လုံးဩဇာရှိတယ်လို့သူတို့ထင်သက်ကြတယ်တကယ်တော့အဲ့ဒါဟာမာယွန်းတဲ့ယုံကြည်ခြင်းမျိုးဖြစ်တယ်ဟုတ်ပြီအဓိကကျမ်းနဲ့အဓိကနဲ့အဓိကလူကြိုက်များတဲ့ကျမ်းကဘာဖြစ်မလဲယောဟန်ခန်းကြီး3ငယ်16အမလီကြက်ရတာပင်ပန်းမယ်လို့ထင်ပါရဲ့ဒီတစ်ခုကတော့เนาะဒီတစ်ပတ်ကတော့เนาะကြက်ရတာပင်ပန်းကြမယ်လို့ထင်ပါရဲ့ဟုတ်လားဆိုတော့အားလုံးရပြီးသားဖြစ်မယ်လို့ယုံကြည်တယ်ခန္ဓာလေးတစ်ချက်လောက်တူတူကွာရွတ်ရအောင်လေဘုရားသခင်ဤနော်ခန္ဓာလေးเนาะကျွန်တော်ပိတ်လိုက်မယ်တင်းနှစ်သုံးဘုရားသခင်ဤသားတော်ကိုယုံအကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းလုံးမရဘူး။ကျောင်းစီချင်းကဖျားသိသည်မိမိနိုင်ကဘာဒီတော်သားတော်ကိုသာရောအောင်လို့ဒီလာတော်ကိုသောပြီ။အာမင်အာမင်ကျွန်တော်တို့အားလုံးရကြမဲ့ပုံပဲเนาะကြည်ရတာမရသေးတဲ့လူရှိခဲ့မယ်ဆိုရင်တော့အလွတ်ချက်ပါဤဒီမရွေးရအောင်ချက်ပါလို့ကျွန်တော်အနေနဲ့အားပေးခြင်းနဲ့တိတ်ကိုကောင်းတဲ့အရာဖြစ်တဲ့သတိထားမိလား။ဝါကျရှေ့ပြီမဲ့ဒီတခုတော့ sorry ဒီဟာကအကြောင်းအရာများပြီမဲ့ဝါကျတစ်ချောင်းတည်းပဲเนาะအဲ့ဒါကြောင့်ဘာသာတိတိမှာဘာသာပြန်တဲ့အခါမှာဒီလိုအနှစ်သာရဖြစ်အောင်ဘာသာပြန်ရတာနည်းနည်းတော့ခက်တယ်ကျွန်တော်ချင်းလို့ဆိုရင်ဒီဝါကျတစ်ချောင်းကိုဝါကျနှစ်ချောင်းဖွဲ့ပြီးတော့ဘာသာပြန်တယ်လို့လည်းရှိတယ်ပေါ့เนาะဆိုတော့တကယ်တော့သူကဝါကျတစ်ချောင်းပဲဖြစ်တယ်เนาะဘုရားသခင်သားတော်ကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်မိမိနဲ့တပါးစီသောသားတော်ကိုစွန့်တော်မူဒီတန်လောကီသားတော်ကိုချစ်တော်မူ၏ဟုတ်ပြီအဓိကပုဂ္ဂိုလ်တွေအကြောင်းယေရှုရှိမယ်နေချင်းဆရာယောဟန်ပါလာမယ်တပည့်တော်တွေပါလာမယ်မာရိမာသလာဇရုသခင်ယေရှုရဲ့မိခင်မာရိပါမယ်ပိလတ်မင်းပါမယ်မဂဒလမာရိပါမယ်ဒီလူတွေကအဓိကပုဂ္ဂိုလ်တွေဖြစ်တယ်အဓိကနေရာယူဒပြည်တော်အရက်တွေပါမယ်ရှမာရိပြည်ပါမယ်ဂါလိလဲပါမယ်ဆိုတော့ခန်းကြီးလေးမှာရှမာရိမြို့ကိုသူတို့ဖျက်သွားတဲ့အကြောင်းပါတယ်နော်ဆိုတော့ဗေသနိမြို့ပါမယ်ယေရုရှလင်မြို့ပါမယ်ပေါ့နော်ဒီအကြောင်းအရာလေးကိုကျွန်တော်ပါမယ်ဟုတ်ပြီ
ထူးဆန်းသောအချက်အလက်လေးတွေတွေ့ရအောင်ဂါလိလဲပြည်ကာနာโอเคဒီမှာပထမခုနှစ်ခုကနမိတ်လက္ခဏာခုနှစ်ခုကိုပေါ်ပြတာဖြစ်တယ်နမိတ်လက္ခဏာเนาะယောဟန်ကနမိတ်လက္ခဏာခုနှစ်ခုကိုသူ့ကျမ်းထဲမှာထည့်ထားတယ်ပြီးတော့ I am ငါဖြစ်တည်တိုင်းငါဖြစ်တယ်ဆိုတဲ့စကားလုံးကိုလည်းခုနှစ်ချက်ခုနှစ်ချက်ပေါ်ပြထားတယ်အသက်မှုဆိုတဲ့ဝါဟာရကိုလည်းเนาะခုနှစ်ချိန်တိတိသုံးထားတာတွေ့ရတယ်ဟုတ်ပြီကလည်းလက်ပြီးကာနာမြို့မှာမင်္ဂလာဆောင်ပွဲရေကိုစပိရေဖြစ်စေတဲ့အကြောင်းအခန်းကြီး1အငယ်9မှာတွေ့ရတယ်ပြီးတော့အမတ်ကြီးရဲ့သာနာယောဂငိမ့်စေတဲ့အကြောင်းအခန်းကြီး4အငယ်46ကနေ54မှာတွေ့ရတယ်အာဘေတတကြီးကာနာမှာတက်38နှစ်ပတ်လုံးနာပြီးတော့မရွေ့နိုင်တဲ့လူကိုအနာယောဂငိမ့်စေတဲ့အခန်းကြီး9အငယ်1ကနေ8အဲ့ဒါကတော့ဥပုံနေဖြစ်တယ်လူ9000ကိုကျွေးမွေးတဲ့အကြောင်းအခန်းကြီး6အငယ်1ကနေ14တပည့်တော်များကိုလေမုန်တိုင်းတန်ကနေကဲတင်ဖို့ဂါလိလဲအာရေပြင်ပေါ်မှာသခင်ယေရှုလမ်းလျှောက်တဲ့ကြောင့်ခန်းကြီး6ငယ်16ကနေ21ဝေယပါမျက်စိကန်းတဲ့လူကိုမျက်စိကိုလင်းစေတဲ့ခန်းကြီး9ငယ်1ကနေ8အဲ့ဒါတောင်သူတို့ညှင်းကုန်တဲ့တပည့်တော်တွေကဒီပုဂ္ဂိုလ်ကမိဘကြောင့်ခံရလားသူ့အဖြစ်ကြောင့်လားခရစ်တော်ကပြောလဲဖယားဘုံထင်ရှားဖို့ဖြစ်ပါတယ်လို့ပြောခဲ့တယ်နော်တည်နေသောလာဇရုကိုထားမြောက်စေတဲ့ခန်းကြီး7မှာတွေ့ရတယ်ဒီတော့နမိတ်လက္ခဏာခုနှစ်ခုကိုယောဟန်ကရေးထားတယ်ပြီးတော့ I am ကျွန်တော်တော့အဲ့ဒါအင်္ဂလိပ်လိုရေးထားတယ်ဘာကြောင့်လဲဆိုတော့မြန်မာလိုရေးရတာတမျိုးလေးပေါ့နော်ဖြစ်ဤဖြစ်တယ်ဖြစ်တယ်ဆိုတဲ့ဆိုတော့နော် am ဆိုတဲ့ဟာကတော့ရှိတည်ဖြစ်တည်ပေါ့နော်ဟုတ်ပြီငါအသက်မုန်းဖြစ်တယ်လောကရဲ့အလင်းဖြစ်တယ်အခန်းကြီးရှင်ကစနစ်ပါပေါ့နော်သိုးဝင်သောတကားဝဖြစ်တယ်ကောင်းသောသိုးထိန်ဖြစ်တယ်ထားမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်တယ်လံခီးတမာတရားအသက်လည်းဖြစ်တယ်မှန်သောစပစ်နယ်ပင်ဖြစ်တယ်လို့ဖြစ်တဲ့အကြောင်းကိုရေးထားတယ်ဒါကအာဗြဟံမဖြစ်မီငါဖြစ်ဤဆိုတဲ့ဇကားကိုဇကားနဲ့ I am ဆိုတဲ့ဇကားလုံးကကျွန်တော်တို့အနေနဲ့တိတ်ပြီးတော့ထူးတော့မထူးဆောင်ဘူးဒါပေမဲ့သူတို့အခက်မှာ I am ဆိုတဲ့အတုံးလုံးလေးသုံးလုံးလိုက်ခြင်းဟာတနည်းတဖုံအားဖြင့်ဘုရားသခင်ကနော်မောရှေစီမှာပေါ်လာတဲ့အချိန်မှာငါဖြစ်တည်တိုင်းကဖြစ် I am that I am ဆိုပြီးတော့ပြောတဲ့ဇကားနဲ့အတိတ်ပဲတူတာဖြစ်တယ်။တနည်းအားဖြင့်ငါဟာဖျားဖြစ်တယ်လို့ပြောနေခြင်းဖြစ်တယ်။အဲ့ဒီတော့အခုမှကျွန်တော်တို့ညကိုမွတ်စလင်တွေကကျွန်တော်နားမလည်ပဲနဲ့အာခရစ်တော်သူ့ကိုယ်သူဖျားလို့ပြောတာတွေ့ရင်တခါတည်းခရစ်ယာန်ဖြစ်မယ်လို့ပြောတာ။ဒါပေမဲ့ I am လို့သုံးလုံးတဲ့အခါမှာငါဟာဖျားဖြစ်တယ်လို့သုံးလုံးခြင်းဖြစ်တယ်။နော်။ကျွန်တော်တို့ဒီနေ့တော့ကျွန်တော်တို့သတ်သန်းတွေမှာသင်ရတာ I am su su you are tun tun I am tun tun you are a စသဖြင့်ကျွန်တော်သုံးတယ်ပေါ့နော်။အဲ့ဒီ I am ကတော့ကျွန်တော်တို့အတွက်တိတ်ပြောမထူးဆောင်ဘူး။ဒါပေမဲ့သူတို့ခက်သူတို့ခါမှာ I am ဆိုတဲ့အတုံးအနှုံးကတိတ်ကိုလေးနဲ့တဲ့အရာဖြစ်ပြီးတော့เนาะဒီစကားလုံးကခရစ်တော်ဟာဖျားဖြစ်ကြောင်းမိမောင်းထုတ်ပြတဲ့စကားလုံးဖြစ်ပါတယ်ဟုတ်ပြီသူစားတဲ့အချက်လက်တွေတချို့ဆက်သွားအောင်မယ်ဆိုရင်ဒီမှာသုံးနှစ်တာအမှုတော်ဆောင်ချက်တွေကိုတွေ့ရမယ်ပထမပတ္တကာပွဲပြီးတော့ပွဲတော်တစ်ခုပတ္တကာပွဲသို့မဟုတ်ဇွန်ကပူပွဲပေါ့เนาะဒုတိယပွဲကိုကျွန်တော်တွေ့ရမယ်ဒုတိယပတ္တကာပွဲပြီးတော့တကယ်ဒီပွဲတော်တွေ့ရမယ်ဆိုတော့အင်ကနီပွဲတော်လည်းတွေ့ရတယ်ပြီးတော့နောက်ဆုံးပတ္တကာပွဲတော်အကြောင်းခိုင်းရင်စနစ်ငယ်တက်မှာတွေ့ရတယ်ဆိုတော့ပွဲတော်3ခုပတ္တကာ3ခုကိုတွေ့ရတယ်။ဟုတ်ပြီအရေးကြီးတဲ့ဝါဟာရများကိုထပ်တလဲလဲသုံးထားတာတွေ့ရတယ်။တမန်ကျမ်းစာကိုရေးတဲ့အခါမှာကျွန်တော်တို့ဒီနေ့ခက်တွေလို့ quotation တို့ပြီးတော့ italic သုံးတာတို့ bold လုပ်တာတို့အောက်မှာမြင်းသားတာတို့သူတို့မသုံးဘူး။အရေးကြီးတယ်ဆိုလို့သူတို့ထင်တယ်ဆိုရင်အဲ့ဒီစကားလုံးကိုအချိန်သုံးတယ်အဲ့ဒီထက်မှာခမည်းတော်ဆိုတဲ့စကားလုံးကအချိန်ပေါင်း138ချိန်ယုံကြည်တယ်ဆိုတဲ့စကားလုံး100ချိန်လောက58ချိန်ချစ်ချင်းမြတ်တာ45ချိန်တသက်ခန့်တယ်48ချိန်အသက်ဆိုတဲ့အကြောင်း38ချိန်အလင်းဆိုတဲ့အကြောင်း24ချိန်တွေ့ရတာသုံးထားတွေ့ရပါတယ်ဒီလိုအရေးကြီးတဲ့ဝါဟာရတွေကိုထပ်ခါသုံးထားတယ်ပြီးတော့အခြားကျမ်းတွေမှာမတွေ့ရတဲ့ရှင်ယောဟန်မှာပဲတွေ့ရတဲ့အကြောင်းရတာလူစားတိကိုခံယူခြင်းပြောချင်တာဒီမှာတော့ခုနကျွန်တော်ပြောတာခန်းကြီးတင်ငယ်ဆက်၄မှာတွေ့ရတယ် Word become flesh ပေါ့နော်အဲ့ဒီစကားလုံးမျိုးကဒီမှာပဲတွေ့ရတယ်ကာနာမြို့မင်္ဂလာဆောင်ပွဲမှာကမင်္ဂလာဆောင်ပွဲအကြောင်းကိုအခန်းကြီးနှစ်မှာတွေ့ရတယ်ဒီယောဟန်မှာပဲတွေ့ရတဲ့အကြောင်းရဖြစ်တယ်ပြီးတော့ယာကုပ်ရေတွင်းသားမှာရှမာရိအမျိုးသမီးနဲ့စကားပြောတဲ့အခန်းကြီး၄အဲ့ဒါလည်းဒီမှာပဲတွေ့ရတယ်ပြမဆင်မှာမိလာတဲ့เนาะလက်ပူးလက်ချက်မိလာပြီးဆွဲခေါ်လာတဲ့အမျိုးသမီးသခင်ယေရှုတရားမစီရင်တဲ့အမျိုးသမီးအကြောင်းကအခန်းကြီး၈မှာတွေ့ရတယ်ဒီကျမ်းမှာပဲတွေ့ရတာဖြစ်တယ်
လာဇရုကိုတိတ်ချင်းကနေထားမြောက်စေတဲ့ကြောင့်အခန်းကြီး7မှာတွေ့ရတယ်အဲ့ဒါလေးတွေကတော့ကျွန်တော်တို့တွေ့ရတဲ့သူအထူးခြားချက်တွေချို့ဖြစ်ပါတယ်ခရိယန်သက်တာကနေတင်ခန်းစာယူဖို့ယေရှုကဖခင်လည်းဖြစ်တယ်လူသားလည်းဖြစ်တယ်အဲ့ဒီအကြောင်းကျွန်တော်တို့ကသူ့ကိုအကျွင့်မဲ့ကိုးစားနိုင်တယ်ကျွန်တော်တို့ကိုလည်းသူနားလည်နိုင်ဟုတ်တယ်နော်အဲ့ဒါကကျွန်တော်တို့ခရိယန်သက်တာမှာဩယေရှုကလူဖြစ်ပူးတဲ့သူဖြစ်တယ်သူလည်းစာလောင်မှုတယ်သူလည်းအိမ်ခိုက်တယ်သူလည်းပင်ပန်းတယ်သူလည်းသွေးထွက်တယ်သူလည်းနာကျင်တတ်တယ်ထားသဖြင့်ကျွန်တော်နားလည်နိုင်တယ်ဆိုတော့သူ့ကိုအကျွင့်မဲ့ကိုးစားလို့ရဒုတိယတစ်ခုအနေနဲ့ထာဝရအသက်ကိုရမယ်လို့အချိန်ချင်းကတိပေးထားတယ်စာစာထဲမှာအဲ့ဒါကြောင့်ယုံကြည်ဖို့တအားလိုအပ်တယ်ပြီးတော့အစ်စ်မွေးဖွားဖို့လည်းလိုအပ်တယ်ကျွန်တော်တို့ဘက်ကတာဝန်ကပါလေဖခင်ကိုယုံကြည်ဖို့ဖြစ်တယ်အစ်စ်မွေးဖွားဖို့ဖခင်စီမှာတောင်းဖို့ဖြစ်တယ်တတိယတစ်ခုအနေနဲ့တန်ရှင်းသောဝိညာဉ်တော်ရဲ့တခန်းကိုပေါ်ပြထားတာတွေ့ရတယ်ဥမာခန်းကြီး၃ထဲမှာဆိုရင်ဝိညာဉ်တော်ရဲ့အလုပ်လုပ်ပုံကိုမတွေ့ရအောင်လေနဲ့တူတယ်လေရပဲနေလာပြီပဲသွားမလို့ဆိုမသိရအောင်အဲ့လိုပဲဝိညာဉ်တော်ကလည်းအမှုအဲ့လိုပြုတ်ကျတန်ရှင်းတော့ဒီဒုတိယကြိမ်မွေးဖွားခြင်းကိုခံမဲ့လူတွေတက်သူပေါ်ပြထားတာဖြစ်တယ်အဲ့လိုပဲ तू ကဘာဇက်ကနေ sorry तू ပြောလိုက်တဲ့အရာကနော်တန်ရှင်းတော့ဝိညာဉ်တော်မလာသေးတဲ့မလာရသေးတဲ့အကြောင်းကို तू ရှင်းပြထားတယ်ဘုံမပွင့်သေးတဲ့အကြောင်းဖြစ်တယ်စသဖြင့်တုံထားတွေ့ရတယ်ဆိုတော့ဝိညာဉ်တော်ရဲ့အမှုဆောင်ခြင်းကိုအလေးနဲ့ပေါ်ပြထားတာလေတစ်ဖက်မှာကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့တက်တာမှာတန်ရှင်းသောဝိညာဉ်တော်မရှိမဖြစ်ပုံကိုဖြစ်တဲ့ဆိုတာလေးကိုနားလည်ဆေးခြင်းတယ်ဟုတ်ပြီဒီတော့ကျွန်တော်အနေနဲ့ဒီနေ့ကျွန်တော်တို့ရဲ့သင်ခန်းစာတော့ဒီလောက်နဲ့ပဲဆုံးသတ်မယ်အွန်လိုင်းပေါ်ကနေနားထောင်နေတဲ့လူတွေ27ယောက်လောက်ရှိတယ်ဂျေဇုတင်တယ်เนาะသင်တို့အဆက်မပြတ်နားထောင်နေတဲ့အတွက်ကြောင့်ဂျေဇုတင်တယ်လို့ပြောခြင်းတယ်အာကျွန်တော်သင်ခန်းစာဒီအင်စာတွေအများကြီးဖေးထားတယ်အင်စာတွေကိုချိပါလို့အွန်လိုင်းမှာရှိတဲ့လူတွေကိုလည်းကျွန်တော်အားပေးခြင်းတယ်ပေါ့เนาะအွန်လိုင်းonline ဆိုပေမဲ့ကျွန်တော်တို့အဲ့ဒီလိုအင်စာတွေကြည့်မယ်ဆိုရင်ကောင်းကောင်းမွန်မွန်လုပ်မယ်ဆိုရင်ကျွန်တော်တို့အကျိုးတာ၍မြတ်တယ်ဆိုတာလေးကိုလည်းပေါ်ပြခြင်းပါတယ်ကျေးဇူးတင်တဲ့ online ကလူတွေအားလုံးဘိုင်ဘိုင်ပါ